나도 그가 아이디 샵 비비스 와서 아이디 샵 비비스 소이 저 로그인 원보 드랙 디안에 사면 두 비타레 레 레고 저 코마마 이 비타 저 오빠마마 필요점 오빠마로 이마로 주요하면 저 코나로와 아이디 샵 동아 업데이 유어 프로메트리 아이디 소 비어 샵게 에이 안에 아이디 야 비비스 소이 비레마 아이디 시바레메 다음에 지금 로그인 안에 와야 하면 디마스 위에 로그인 제 설명나오 여기 와봐 위 여기 마 아미의 first name, last name 태야 봐봐 problematic ID 미래야 시 ID 요 태야 봐봐 아비 디세가 와 마자로 저러 로그인 ID 샤우동아 비게레 세가 와고 태야 봐 ဒီအမိမှာဒါကျွန်တော်ထည့်ပြီးသားမလို့အမိဒီရှေ့တုန်းစလုံးနဲ့နောက်ဆုံးစလုံးဒီနေရာမှာဆိုရင်နာမည်ကအမှန်က၃လုံးဖြစ်နေပါတယ်။ဒါပေမဲ့တကယ်တမ်းသူထည့်ခိုင်းတာဒီရှေ့တုန်းစလုံးနဲ့နောက်ဆုံးစလုံးအလဲစလုံးမထည့်ရပါဘူး။နောက်သူ့ရဲ့ ID ရှိပါမယ်။နောက်သူ့ရဲ့ password ရှိပါ password ကဒါ password ထည့်လိုက်ပါမယ် login ဝင်ကြည့်ပါမယ်ဒါဆိုရင် login ဝင်ပြီး register လုပ်ပြီးသားဖြစ်သွားပါပြီကျွန်တော်အဲ့ဒီနေ့ကြာကြီး16ရက်နေ့မနက်9နာရီမှာဒီတိုင်းဝင်ရပါမယ်ဝင်ရင်ဒီမှာသူ form ကျလာပါမယ်အဲ့ဒီ form မှာခုနဖြည့်သလိုလိုအပ်တဲ့အချက်လက်တွေဖြည့်ရပါမယ်အဲ့တော့ GFT စာမေးပွဲအတွက်ကတရနိုင်ငံလုံးတိုင်းဒါမှလူ450တယ်ပဲလက်ခံမှာဖြစ်တဲ့ကြောင့်မို့လို့နောက်9နာရီတောင်းနဲ့သူဒီ link ကိုဖွင့်ပေးပြီဆိုတာနဲ့ကျွန်တော်တို့ကအများဆုံးအနေနဲ့ဖြည့်မှာကြပါမယ်အဲ့တော့ဖုန်းနဲ့ဖြစ်စီကွန်ပျူတာနဲ့ဖြစ်စီဖြည့်မယ်ဆိုရင်ဖုန်းထဲမှာရှိထားရမှာဒီကိုယ့်ရဲ့ passport တက်ဖို့ရှိထားရပါမယ်ဒါမှဖုန်းထဲမှာပုံထည့်ရမယ့်နေရာမှာကိုယ့်ပုံတစ်ခါတည်းထည့်ရပါမယ်အဲ့ကြမှာပုံမရှိဘူးရှင်ကျွန်တော်တို့ဘလို့မှအချိန်မမီပါဘူးပုံတစ်ခါတည်းရှိရပါမယ်နောက်ပြီးတော့ဇာမဝဲဖြည့်မယ့်ရက်တည်းသူရွေးလို့ရတာရှိပါတယ်အဲ့တော့ဘယ်ရက်ကိုဖြည့်မယ်ဆိုတော့ form ဖြည့်ခြင်းကလေးကကြိုပြီးတော့စဉ်းစားထားလို့ပါမယ်အဲ့ဒီ form ဖြည့်ရင်းနဲ့မှဘယ်ရက်ကိုငါဖြည့်ရမလဲဆိုပြီးတော့ကလန်ဒါပြန်ကြည့်အချိန်လုံးဝမမီပါဘူးဖြည့်မဲ့ဟာတွေဒီချက်ချင်းဖြည့်ပြီးတော့ချက်ချင်း form တင်มาရပါမယ်အားလုံးကအလူရဲ့တင်ရမှာဖြစ်တဲ့ကြောင့်မလို့မြန်တဲ့လူစီဥရလူစနစ်နဲ့ရမှာပါကိုနောက်ကျသွားရင်တော့မရနိုင်ပါဘူးအဲ့ဒါလေးကြည့်ကြည့်ပါလေတခြားအစမွဲဖြစ်မဲ့လူတွေလည်းသူတတ်မှတ်ထားတဲ့စကြေးတွေကိုစောင့်ရှောက်ကြည့်ရတာလောက်ပဲရတယ်ဆိုကြောက်မလို့အလူရက်တော့ဖောင်တဲရပါမှာဖောင်တဲပြီးတော့မှဂျန်နဲ့နောက်ဆက်တွဲစောင့်မွဲဖြစ်ရမယ့်ရက်တွေငွေသွေးရမယ့်ရက်တွေကတော့ကိုခုနထည့်ခဲ့တဲ့ email ကိုပဲတယောက်ချင်းစီကိုသူတို့ကအကြောင်းကြားมาဖြစ်ပါတယ်ကျွန်တော်တို့ဒီကနေ့ပြီးတော့ဒါကမှန်မှန်ကန်ကန် password နဲ့အမကန်ကအီးမေးလ်နဲ့အမကန်က ID နဲ့ဝင်ခဲ့လို့မှတ်မိနေတဲ့ကြောင့်မလို့ဒီနေရာကိုရောက်တာတကယ်လို့မှတ်မိခဲ့ဘူးဆိုရင်ကျွန်တော်ပြန်ကြည့်အောင်အန်ဒီကတော့ကျွန်တော်တို့မေးထဲမှာရောက်နေတာမှန်တယ်နာမည်ကလည်းကိုယ်နာမည်ကိုတည်တယ်ပြဿနာက password မေးရပါတယ်တော့ password မေးတယ်ဆိုရင်ကျွန်တော်တို့ဒီစကဝတ်မေးသွားသူဆိုတဲ့နေရာမှာ password ကို reset ချပါလိမ့်မယ်စကဝတ်ပြောင်းဖို့ဆိုတာကလေစကဝတ်ပြောင်းမယ်ဆိုရင်ဒီမူရင်း password ကိုတိပါမှာစကဝတ်ကပြောင်းပါမယ်အခုကက password ကြီးမေးသွားတယ်ပြဿနာကြုံရပါတယ်ဆိုတော့ password မေးသွားတဲ့နေရာနေ
ID ကတော့မေ့စရာအကြောင်းမရှိပါဘူး ID ကတော့မေးထဲမှာရှိကြမလို့မမေ့နိုင်ဘူးလို့ထင်ပါတယ်မေး password ပါမေ့သွားရင်တော့တော်တော်နံပါတ်နမဲနိုင်တယ်လို့ပဲပြောပါမှာအဲ့တော့ဒီမှာတော့ဒီကောင်ရဲ့ password မေ့သွားခဲ့သည်ရှိတော့တော့ကျွန်တော်တို့နေလိုက်ပါမယ်အဲ့မှာကျွန်တော်ဒီမှာ ID တည်ရပါမယ်ခဏကကိုယ်နာမည်ကိုတည်ရပါမယ်ဒီရရဲ့သူ့ရဲ့ mail စာတည်ပါမယ်အရေးပေါ်ဆက်သွယ်ရမယ်ကိုဖြည့်ခဲ့တဲ့ဖုန်းနံပါတ်ကိုတည်ပါမယ်အဲ့ဒီကဆိုရင်ကျွန်တော်တို့ဆက်သွားလို့ရပါမယ်အဲ့ဒါဆိုရင်ဒီအချက်လက်တွေဒီမှာကန်တဲ့ကြောင့်မလို့ gmail ကိုသူက password အသစ်ပို့ပါလိမ့်မယ်အဲ့တော့ password အသစ်ဒါတော့ကျွန်တော် password အသစ်နမူနာပြတာပါသူစီရောမပို့တော့ပါဒါကကျွန်တော်တို့ password မေးရဝင်နေနေပါခဏလို့ ID မေးသွားတယ်ဆိုရင်တော့ဒီမှာလေနံပါတ်မေးပါလိမ့်မယ်အဲ့တော့ ID မေးသွားတဲ့လူတွက်ကစကားဝတ်တော့တည်ရပါမယ်ဖုန်းနံပါတ်တည်ရပါမယ်တော့တစ်ခုတော့မေးခွင့်ရှိနှစ်ခုလုံးမေးသွားရင်တော့အဆင်ပြေပါဦးဒါကအကြောင်းတစ်စုံတရားအကြောင်း ID လျှောက်ပြီးတော့မှဝင်လို့မရကြီးဒီနည်းလမ်းပဲရှိပါမယ်။ဒါဆိုရင် ID လျှောက်တာရော login ဝင်တာရောကိုသဘောပေါက်ပြီးလို့ယူဆပါတယ်။မှတ်ထားမှာကတယောက်ချင်းစီတိုင်းဒီအချိန်အဖြစ်စက္ကန့်60နဲ့စက္ကန့်120တမန်နဲ့နှစ်မိနစ်ပဲချိန်ရပါမယ်။ကိုယ့်ရဲ့လက်သွက်တဲ့သူကအရင်ဖောင်တင်ပြီးသားဖြစ်မှာပါ။အားရင်လက်ကွယ်ရိုက်တာကိုလေ့ကျင့်ထားဖို့လိုပါမယ်။တော့ပါပဲ။ဒါမှအဆင်ပြေသေးဘူးဆိုရင်မိပါဖြည့်ပေးပါမယ်။အဲ့တော့ဒီ link ကိုဝင်တဲ့ link ကိုလည်းကျွန်တော် comment မှာတက်ပြီးသားပါမယ်။ကျေးဇူးတင်ပါတယ်။